ကင်မရာမှာဖမ်းမိထားတဲ့မယုံနိုင်စရာဖြစ်ရများ Part 2 33အဖွားဖြစ်သူမြင်ခဲ့ရတဲ့ပန်းရောင်ဝတ်စုံတဲ့မိန်းကလေး The Pink Girl ညီဖြစ်သူကသူ့အဖွားရဲ့နောက်ဆုံးအချိန်ကိုဗီဒီယိုရိုက်ကူးနေတော့မှအဖွားဖြစ်သူကသူတို့ဘေးမှာပန်းရောင်ဝတ်စုံတဲ့မိန်းကလေးတစ်ယောက်ရှိနေတယ်လို့တူတူလေးပြောခဲ့ပါတယ်အခန်းထဲမှာသူတို့နှစ်ယောက်တည်းရှိနေတာဖြစ်ပေမဲ့အဖွားဖြစ်သူကတော့တစုံတစ်ယောက်ကသူ့ကိုလာကြိုးနေတယ်လို့မျိုးမြင်နေခဲ့တာပါဒါဟာစိတ်ကူးရင်မှုလားဒါမှမဟုတ်တကယ်ပဲဝိညာဉ်ကလာခေါ်တာလားဆိုတာတွေးတော့စရာပါပဲ32မော်ဆန်တဲ့ညဘက်ရေကူးခြင်း Luminous Swim မောင်မင်းနေတဲ့ပင်လေတွေကိုခုန်ချလိုက်တဲ့အခါလူတရုပ်လုံးဟာစူပါဟီးရိုးတစ်ယောက်လိုလင်းထိန်သွားတာပါဒါဟာရေထဲမှာရှိတဲ့ဇီဝအလင်းလိုအပင်လေးတွေ Bioluminescence ကြောင့်ဖြစ်ပေမဲ့မြင်ရတဲ့ပုံရိပ်ကတော့တကယ်ကိုမော်ဆန်လာပါတယ်ဗျ31အလူအလျောက်ခုန်တက်သွားတဲ့ခွေ The Floating Dog Waspachinia ကတရိတ်ဆန်ဆိုင်တစ်ဆိုင်မှာညဘက်ဘသူမှမရှိပဲခွေးတစ်ခေါက်ဟာလီးဘောကိုအလူအလျောက်မြုပ်တက်သွားတာကို CCTV မှာဖမ်းမိခဲ့ပါတယ်တစုံတစ်ယောက်ကမတင်လိုက်တယ်လို့မျိုးဒါမှမဟုတ်တွန်းထုတ်လိုက်တယ်လို့မျိုးခွေးဟာလန့်ပြန်သွားတာဖြစ်ပြီးဘာကြောင့်အဲ့ဒီလိုဖြစ်ရတယ်လဲဆိုတာအခုထိအဖြေမရှိသေးပါဘူး30အရေးမဲကိုဖမ်းထားတဲ့ခွေးများ The Shadow Catchers လေသမားတစ်ယောက်ရဲ့ခွေးတွေဟာညဘက်မှာခြံစည်းရုံးနာကအရေးမဲတစ်ခုကိုဝိုင်းဟောင်ပြီးအမိအယဖမ်းထားခဲ့ပါတယ်ဗီဒီယိုထဲမှာအဲ့ဒီအရေးမဲဟာရုံထွက်ဖို့ကြိုးစားနေတာကိုမြင်ရပြီးဒါဟာတရေလားဒါမှမဟုတ်ထူးဆန်းတဲ့တတ္တဝါလားဆိုတာမြင်ရသူတိုင်းကိုကြိုးချမ်းစေပါတယ်ဗျ29ဆွဲခေါ်ခံလိုက်ရတဲ့လူ The Hallway Shadow ညဘက်အိမ်အပြန်လမ်းလျှောက်လာတဲ့လူတစ်ယောက်ဟာအမှောင်ထဲကနေထွက်လာတဲ့အေးရမအရေးမဲကြီးတစ်ခုရဲ့ဆွဲခေါ်ခြင်းကိုခံခဲ့ရပါတယ်အဲ့ဒီလူဟာအစွမ်းကုန်ရုံထွက်ခဲ့ရပြီးခဏအကြာမှာတော့အဲ့ဒီအရေးဟာလေထဲမှာပျောက်ကွယ်သွားခဲ့ပါတယ်2024ရဲ့ Bigfoot captured in 2024တိုးနဲ့ထဲမှာတက်ဆင်ထားတဲ့ကင်မရာတစ်ခုကနေ Bigfoot လူယူဆရတဲ့အေးရမတတ္တဝါကြီးတစ်ခေါက်ကိုအတော်လေးဆွဲထင်ထင်ရိုက်ကူးနိုင်ခဲ့ပါတယ်အရင်ကလိုဝါတာတာပုံရိပ်တွေမဟုတ်ဘဲအမွှေးအမြင်တွေနဲ့တာမာတဲ့ခန္ဓာကိုယ်ကိုရှင်းရှင်းလင်းလင်းမြင်ရတာကြောင့်ဒါအစ်စ်အမှန်ဖြစ်နိုင်တယ်လို့အချို့ကယူဆနေကြပါတယ်ဗျ29ဖျော်ဖြေပွဲနောက်ွယ်ကမျက်နှာ The Ghostly Face ဒီဝိုင်းတစ်ခုဖျော်ဖြေနေတာကိုရိုက်ကူးနေတော့မှအဖွဲဝင်မဟုတ်တဲ့ထူးဆန်းတဲ့မျက်နှာဖြူဖြူကြီးတစ်ခုကင်မရာထဲမှာပေါ်လာခဲ့ပါတယ်အဲ့ဒီမျက်နှာဟာဒီဝိုင်းကိုစိုက်ကြည့်နေပြီးတကယ်အိမ်မက်ဆိုးတွေကပုံစံမျိုးဖြစ်နေတာပါဒီဝိုင်းရဲ့ဖွဲ့သားတွေကတော့သူတို့နောက်မှာဘာရှိနေမှလုံးဝမသိခဲ့ကြပါဘူး26စမ်းကြဲတဲ့အဝါရောင်ပန်း The Captivating Bloom ပွင့်ဖက်တစ်ခုချင်းစီအစီအီပွင့်လာတဲ့အဝါရောင်ပန်းလေးတစ်ပွင့်ဟာကြည့်နေတဲ့သူကိုမှော်ဝင်သွားစီလောက်အောင်ဆွဲဆောင်မှုရှိလာပါတယ်တဘာဝတရားရဲ့လှပတဲ့လျှို့ဝှက်ချက်တစ်ခုကိုဖော်ပြနေတယ်လို့ပါပဲ25ကားပတင်းပေါက်အပြင်ကကြောက်ရွံ့လုံးမိမ The Frozen Woman ဘတ်စကားဘောကလူတစ်ယောက်ဟာလမ်းဘေးမှာဓာတ်ပုံရိုက်ဖို့အနေထားနဲ့တောင်းကြီးရက်နေတဲ့အမျိုးသမီးတစ်ယောက်ကိုတွေ့ခဲ့ပါတယ်ထူးဆန်းတာကသူမဟာအချိန်အတော်ကြာတည်ငြိမ်နေတာပါကားမောင်းထွက်သွားတဲ့အထိသူမဟာအဲ့ဒီအနေထားအတိုင်းရှိနေခဲ့တာဖြစ်ပါတယ်ဗျာ24အသက်ရှင်ဖို့ရုန်းကန်နေတဲ့အမြင့်များ The Bridge Plant တရားဒဇင်းရဲ့အစွန်းကနေအောက်ကရေစီကိုအရောက်လှမ်းနေတဲ့အပင်ရဲ့အမြင့်တွေကိုကြည့်ရင်တဘာဝတရားရဲ့အသက်ရှင်ခြင်းနဲ့ဇွဲကိုမြင်နိုင်ပါတယ်ဘယ်လိုအခက်ခဲပဲရှိပါစေအမြင့်တွေဟာရေရှိရာစီကိုမရရအောင်ဆင်းသက်နေတာဖြစ်ပါတယ်ဗျာကျွန်တော်ကတော့ကိုတက်ပါဘဟုတုတအကြောင်းအရာတွေကိုသိချင်ရင် like and follow လေးလုပ်ပေးကြအောင်နော်